မင်္ဂလာပေါင်းနဲ့ပြည်စုံပါစေလို့ဆုမွန်ကောင်းလေးတောင်းလိုက်ပါတယ်ကျွန်တော်ကတော့ဆမ်မနာစစ်ကိုဦးစိန်လိုက်ဘုဘဖြစ်ပါတယ်သူလေးကတော့ကျွန်တော်ရဲ့မြင်းငယ်လေးသူဖြစ်ပါတယ်လို့သူကျွန်တော်ဒီနေ့ရွေးချယ်ထားတဲ့သချင်းလေးမှာမေတ္တာဖျားမလမ်းစားမယ်ဆိုပြီးတော့အမည်ရှိတဲ့တေးရီဆန်ရဆရာကြီးဦးလတ်ထွန်းရေးထားတဲ့သချင်းလေးကို မီလီငငယ်လေးအတင်းနဲ့ပြောပြီးတစ်ဆက်မှာဖြစ်ပါတယ်။ဒီကလည်းမိတ်ဆက်စကားလေးပြောကြမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါ။တမီးနာမည်ကအက်ရှလီပျွန်ဆန်ဒိုင်းဖြစ်ပါတယ်ရှင်။အပေရာဂျေဇီယောမြာကြီးတင်ပါတယ်ရှင်။သန့်ကျူပါ။ Mara, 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 M
Jeju de bare. Thank you.